Coronavirus ဖြစ်ပွားမှုကြောင့် ဗုဒ္ဓဂယာ ဘုရားဖူးခရီးသည် တဝက်လောက်အထိ လျော့ကျသွားသလို ခရီးစဉ် ဖျက်သိမ်းရတာတွေ လည်း ရှိပါတယ် တင်းတင်းစော် သတင်း ပေးပို့ထားပါတယ် ရှင် ဖေဖော်ဝါရီလ ဟာ မြန်မာနိုင်ငံ ကနေ ဗုဒ္ဓဂယာ ကို ဖျားဖူးသွားတာ အများဆုံး ကာလ ဖြစ်ပြီး အခု နှစ် မှာ တော့ Coronavirus ကြောင့် ဖျားဖူး တဝက် ကျော်လောက် လျော့ကျသွားပါတယ် ခရီးစဉ် အတွက် ငွေ အကြေချေပြီးသား တွေ တောင်မှ ခရီးစဉ် ပြန်ဖြတ်တာ 50% လောက် ရှိတယ် လို့ ဗုဒ္ဓဂယာ ဖျားဖူး လုပ်ငန်း ကော်မတီ က တာဝန်ရှိသူ က ပြောပါတယ် ကျွန်တော်တို့ကြိုတင်ပြင်ဆင်ပြီးသွားပြီအဲ့ဒီအချိန်မှာဒီဖေဖော်ဝါရီလဖြစ်တဲ့အတွက်ခီးတွေလည်းမသွားရဲကြတော့ဘောနော်သူအကုန်ပတ်စံအခြေချေပြီးသွားပြီအကုန်လုံးနဲ့ပေးပြီးသွားတယ်ဒါပေမဲ့သွားရဲကြတော့ဘယ်နဲ့ ဘုရားကရာဖျားဘူးလုပ်ငန်းလုပ်ကိုင်နေသူတွေအနေနဲ့လည်းခီးစဉ်အတွက်လေရင်လက်မှတ်ခတွေကြိုပေးရတာဖြစ်လို့လက်ရှိအချိန်မှာတော့ဘုရားကရာခီးစဉ်တွေကိုလေရင်လက်မှတ်ခပြန်ရရှိရေးအတွက်ဒါရောင်းနေရတဲ့အချိန်တွေဖြစ်နေတယ်ပါဘုရားကရာဖျားဘူးလုပ်ငန်းလုပ်ကိုင်နေသူတွေအနေနဲ့လည်းခီးစဉ်အတွက်လေရင်လက်မှတ်ခပြန်ရရှိရေးအတွက်ဒါရောင်းနေရတဲ့အချိန်တွေဖြစ်နေတာပါအဲ့တချို့ခီးတွေတွေကတော့အများစုစိတ်ပူကြတာကဘာလဲဆိုရင်သူတို့ကသွားရင်းနဲ့ထားပါတော့ယောဂတွေအချိန်တွေတွေကစိုးရိမ်ကြဆိုတော့ကျမတို့ကတော့ဒေချာရှင်းပြပါတယ် ပွာလာတွေကတော့လည်းဒါအာလုံးကြားတဲ့တိုင်းပဲဒီတည်င်းနေရာဖုံးဖိလို့လည်းမရအောင်လေနော်အကုန်လုံးကတော့ဒါပေမဲ့အိန္ဒိယမှာတော့လောလောဆယ်အထိကျွန်တော်တို့ဒီတန်တရားရှိတဲ့အဆင့်တော့ကိုတောင်မှအခုချိန်ထိမကြာသေးဘူးပေါ့နော်အိန္ဒိယနိုင်ငံမှာတော့ကိုရိုနာဗိုင်းရပ်စ်ကူးစက်ခံရခြင်းမရှိသေးပေမဲ့ခီးသည်တွေကတော့စိုးရိမ်စိတ်ကြောင့်ခီးစဉ်တွေကိုဖျက်သိမ်းနေပါတယ်မြန်မာနိုင်ငံကို ပြည်ပခီးသွားဝင်ရောက်မှုကလည်း 80% လောက်ထိကျဆင်းနေတယ်လို့ ပြည်ပကိုခီးထွက်တာလည်းတဝက်လောက်ကျဆင်းသွားပါတယ်ကျွန်မတင်းတင်းစောပါ